မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNI ရဲ့ဧပြီလ23ရက်နေ့အပတ်လွှဲအစီအစဉ်လေးကိုစတင်လိုက်ပါပြီဒီအစီအစဉ်ကတော့တိုင်းသာဒေတာရီတက်ကသတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုဆൂစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ85မိနစ်ကနေညနေ8ခွဲထိလိုင်းတူ6မီတာ19.83မီကာဟက်စမှာဖမ်းယူရထားနိုင်ပါတယ်ကျမအာဏာ ဒီတဲ့တဲ့တွေတဲမှာရောလူတရာကြောတေဆုံတဲ့လေချောင်းတိုက်ခိုင်းမှုဟာသူတို့လက်ချက်ဖြစ်တယ်လို့စစ်တပ်ကဝန်ခံထားပါရဲ့라ရှုတဲ့ကြံမန်တတ်အနည်းပောက်ကွဲမှုကြောင့်အ ਨੇ စုံလူလေးယောက်သေဆုံးခဲ့ပါရဲ့တည်င်းလွားတွေတဲမှာရောမရဦးမျိုးကရိုးရာရခိုင်တဲ့ကြံကိုဘလိုမျိုးစတင်ကျင်းပနေကြပါသလဲ မုန်ပြီနဲ့တက <laughs> ြံမှာတကြံပစ္စည်းတွေဘယ်လောက်ထိရောင်းအားရှိနေပါသလဲဆိုတာနဲ့ கிர ီနီပြီနဲ့ဟာမြန်မာနိုင်ငံမှာကိုပိုင်အုပ်ချုပ်ခွင့်ရတဲ့ပထမဆုံးဖက်ဒရယ်ပြီနဲ့အဖြစ်ပေါ်ထွက်လာတော့မလားဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နော်ကနေတင်ဆက်သွားမှာပါ။ စကရင်တိုင်းကမ္ဘလုမြူနေမှာအရင်သားရန်နဲ့ခြေတေဆွန့်ခဲ့တဲ့ဘုံကျဲတက်ခဲမှုဟာအမြစ်သားညဉ့်ညွတ်ရဲ့အဆူရအညူဂျီယုံကိုတိုက်ခဲတာဖြစ်တယ်လို့စစ်ကောင်စီဘက်ကပြောဆိုလိုက်ပါတယ်။ပြည်တွလုံခြုံရေးတပ်ဖွဲ့ရုံဖွင့်ပွဲကျင်းပနေတဲ့အချိန်ဧပြီလ7ရက်နေ့ကလေရင်ကနဲ့ဘုံကျဲခဲ့တာဖြစ်ပြီးတော့စစ်တပ်ကတော့အညူဂျီယုံကိုတိုက်ခဲတာဖြစ်တယ်လို့ဧပြီလ7ရက်နေ့ထုတ်နိုင်ငံပိုင်ဒင်းစာတွေကနေဝန်ခံလိုက်ပါတယ်။ဘုံကျဲခံရမှုကြောင့်တေဆုံသွားတဲ့ရုပ်အလောင်းတွေကိုကောက်ပြီးမြည်တူမှုတွေလုပ်နေတဲ့အချိန်စစ်တပ်ကလေကြောင်းကနေထပ်မံပြီး လာယာဘုံကျဲခဲ့တဲ့အတွက်တေဆုံတိခိုက်တန်ရရရှိမှုတွေတတ်ရှိခဲ့တယ်လို့မြပြည်နေချင်းမိတွေကပြောပါတယ်တကယ်တော့ဆုံရရှိထားတဲ့အခြေအနေအရတေဆုံသူတရားကြောရှစ်သွားပြီဖြစ်ပြီးတော့တေဆုံမှုတွေထဲမှာပစီကြီးယူအပါဝင်အနိနာယူအငါးယောက်ကဒေသခံရွာသားတွေဖြစ်ကြတယ်လို့မြပြည်နေချင်းမိတွေကပြောပါတယ်ရံပီနယ်မြောက်ပိုင်းလာရှိုးမြို့မှာဘုံပောက်ကွဲမှုဖြစ်ပွားခဲ့ရာအ ਨੇ စုံလူ၄ယောက်တေဆုံပြီး၁၀ယောက်လောက်တိခိုက်တန်ရရရှိခဲ့တယ်လို့မျိုးကန်တွေကပြောပါတယ် ဧပြီလ23ရက်နေ့ဒီနေ့မှကြားရောက်တဲ့တကြံအကျိုးနှင့်မှာလာရှိုမျိုးအဝင်ကရန်တိုင်းအောင်ဘိုဟိုမန်တက်အနီကကားပါကင်နေရာမှာပောက်ကွဲမှုဖြစ်ခဲ့တာလို့မျိုးကန်တယောက်ကပြောပါရယ်ဘုံပောက်ကွဲမှုဟာပြင်းထန်တာကြောင့်တည်ဆုံသွားတဲ့သူတွေရဲ့အလောင်းတွေကဘသူဘဝမှမတိလက်အောင်ပျက်စီးသွားခဲ့တယ်လို့လာရှိုမျိုးကလူမှုကေဇေရဲ့အတင်းတာဝန်ရှိသူတယောက်ကပြောပါရယ်ကချင်ပြည်နယ်ရှောက်မှုမြို့နယ်ထဲကစစ်ကောင်စီနဲ့ KIA PD အပပေါင်းတပ်တွေကြား တပ်ပွဲဖြစ်ပေါ်နေတဲ့နပတ်လောက်ရှိလာပြီးဖြစ်ပြီးတော့စິດຕဘကစေကြောင်းမှုအပအဝင်နဖက်စလုံးမှာတေဆုံမှုတွေရှိနေတယ်လို့ဒေတတ်ခဏ်ကကိုရဲတဖွဲတာဝန်ရှိသူတွေကပြောပါတယ်စິດຕကသူတို့အထင်အရှားဖြစ်နေအောင်တက်လီနဲ့ရွာသေးကိုပုံစေတတ်ခတ်မှုတွေလုပ်ခဲ့ပါတယ်လေရင်ကနဲ့ပုံကျဲလို့နေအိမ်တွေထိမှန်ဖြစ်စေခဲ့တယ်လို့မဝန်းကြီးစေမှုကြီးစິດຕာစီမူလေမနာစရဲကြဲရွာနေအိမ်တွေကိုလည်းစິດຕကမြှင့်ရခဲ့တယ်လို့ဒေတတ်ခာမြတမီတယောက်ကပြောပါတယ် မရှိနာကုန်ကတဲ့အား CT မှာနေတဲ့ရွှေကိုမြို့မှာတော့890ခါလာယ300ကနေစင်အား60လောက်ပါဝင်တဲ့စစ်ကြောင်းတွေအပြင်ပုံမောအခြေဆက်ခါမယ936စင်အား80ဝန်းကျင်ပါတဲ့ပူပါအဖွဲ့တွေကငချင်းလိုင်းရတတ်မတော့ခင် PT ပူပေါင်းတပ်တွေနဲ့တပ်ပွဲဖြစ်ပွားနေခဲ့ပြီးတော့ရွာပေါင်း300လောက်ကပြည်သူရီဟာဘေလွံ့ရံကိုထွက်ပြေးတင်းချောင်းကိုကြာရတာဖြစ်ပါလေ တနင်္သာရီတိုင်းဒေသကြီးဒဝေခရိုင်တဘိတ်ကော်မတီဥဆောင်သူကိုမင်းလွင်ဦးကိုကုညီဖန်းစီတရင်ပေးနိုင်သူတွေကိုစုချင်းငွေ7300ချီမြင့်သွားမယ်လို့စစ်ကောင်စီဒဝေခရိုင်လုံးကျုံရင်းနဲ့အေဂျင့်တည်ငံ့မှုဖော်ဆောင်ရေးအဖွဲ့ကဧပြီလ12ရက်နေ့မှာကြီးညားပါရေး ဆက်ကောင်စီကတော့ကိုမင်းလွင်ဦးဟာလောင်းလုံးမြို့နယ်အတွင်းနေမြေအေးချမ်းမှုထိခိုက်စေဖို့လူငယ်တွေကိုစည်းုံပြီးတော့ဆန္ဒပြစုပူလှုပ်ဆောင်မှုတွေဆောင်ရွက်နေတဲ့သူဖြစ်တဲ့အတွက်ကူညီဖမ်းဆီးပေးသူတွေကိုစုချင်းငွေချိမျက်သွားမယ်ဆိုတဲ့အပြင်စာရွက်တွေကိုတော့လောင်းလုံးမြို့ပေါ်မှာရှိတဲ့လန်းစုံလန်းကွာနယ်တမီးကြိုင်တွေမှာလိုက်လံကတ်ထားတာဖြစ်ပါတယ် ကိုမင်းလွင်ဦးကတော့တော်လန်ရဲဟာလူလူတွေကပေါက်ပွားလာတာဖြစ်ကြောင်းနဲ့တော်လန်ရဲရဲ့ခံရအတိအမှပါဝင်နေကြတဲ့လူငယ်တွေဟာတစုံတယောက်အစုအဖွဲ့တစ်ခုခုရဲ့ဖျားယောင်းသွေးဆောင်ထားတဲ့အတွက်ပါဝင်နေကြတာမျိုးမဟုတ်ကြောင်းကိုတနိုင်ငံလုံးသိရှိပြီးဖြစ်တယ်လို့တုံ့ပြန်ပါရစေ။အခုနောက်တင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါ ဒီစီစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းထွားတွေကိုတင်ဆက်ပြီးသွားမှာပါ။ရခိုင်ရှင်ဟောင်းမြို့တော့မရူးမြို့ကလေးမျက်နှာပထိုးတော်ကြီးမှာအရက်ပတ်အဖွဲ့အစည်း16ဖွဲ့စုပေါင်းပြီးရခိုင်ရိုးရာဓလေ့ထုံးတမ်းအစဉ်လာနဲ့အညီ ဖျားရည်တက်ပဲဖျားရည်ချိုးခြင်းအမှုကိုပြုလုပ်ခဲ့ကြပါတယ်။ဒီကြားအသေးစိတ်ကိုတော့နရင်ဂျရာတဲ့င်းထဏာကအေးမြခင်ကစူးစီးထားပါတယ်။မြောက်ဦးမျိုးကအရဖက်အဖွေအစီဆယ်ရှောက်ဖွဲစုပေါင်းပြီးတော့လူပေါင်းနှရာလောက်နဲ့မင်းငါမနှတ်စင်နာရည်လောက်မှပြုလုပ်ခဲ့တာဖြစ်တယ်လို့မြောက်ဦးလူထုလူမုန်းအဖွေအစီ၊권ရအဖွေဥကထဥပါညွန်းကပြောပါတယ်။ဟောထုတော်ကလည်းအအောင်မင်းများနာဖရပယ်ဝင်ကြအပေါင်းအအောင်ထုတော်ကလည်းပြေကေအအောင်စေးလေဝတ်စီဖို့ကိဒီမြတ်နာမှာကကြာခါ စီပါ့ချိ बोल နေနော်။မြေကြီးလျိနေနော်။အပေါ်မှာနေပြီးကဖရဆိုင်မှာသုံးပါချိဘူး။အရင်အရောင်းကညီတော်စီတီမတ်ညော်တပါ။နောက်ထပ်အရင်လေးပါပါတဲ့ဘက်။53ကချားတည်း။သိောက်ဖို့သိောက်ဖို့ပါခဲ့တယ်ပါနော်။နှမ်းမီများဆိုပြီးပါဘူး။ဟိုကြောင့်ကျနေ။53ဘောင်းတုန်းဘက်ကုံးရ아요။သိဲ့ဆို53ခောက်ဖို့ဆိုတာ။ လေးမျက်နှာပထောရကြီးအတွင်းကဆင်းထူတော်စေပါအပါအဝင်ပထောရအနိဒဝိုက်ကအရင်ဆင်းထူတော်လေးပါကိုအမွေးနန်သားရည်တွေနဲ့ပတ်ပြင်းကဖခင်ယေရှုရည်သက်ပေရှင်အမှုငုံပြုလုပ်ခဲ့ကြတာပါဖခင်သက်ပေတဲ့အဖွဲတွေဟာမြောင်ဦးမျိုးလက်ကောက်စည်းရက်ွက်မှဆူဝေးပြီးရိုးရော်ဝဲစားဆင်းရင်မူတွေနဲ့ရခိုင်စီတော်ကိုတိခတ်ကလေးမျက်နှာဖခင်ပထောရကိုတွားရောက်ပြီးရည်သက်ပေပူဇော်ခဲ့ကြတာဖြစ်ပါတယ်လေးမျက်နှာပထောရဟာ မျိုးတွေပထိုးတစ်ခုလည်းဖြစ်သလိုမျိုးပေါ်ရက်ွက်တွေနဲ့အနည်းနာမှာတည်ရှိတဲ့အတွက်ကြောင့်အခုလို့သွားရောက်ပြီးရေသပ်ပေးရတော့ဖြစ်တယ်လို့ဥပညွန်ကဆက်ပြောပါရယ်ရခိုင်တို့ရဲ့အခုလို့ဖျားရေသပ်ပြီးခြင်း delay ထုံဆန်ဟာရှေးအစဉ်လာအဆက်ဆက်ကနေဂျင်းသုံးလာခဲ့ကြတာဖြစ်ပါတယ်ရခိုင်တို့ရဲ့ delay ထုံဆန်အကြောင်းတကြံကာလအတွင်းအရှင်းရှင်းရေမပတ်ဖြန်းကြမီမှာဖျားကိုဥဇောပထမရေသပ်ပေးပူဇော်ပြီးမှအရှင်းရှင်းရေပတ်ဖြန်းကကစားကြလိမ့်ရှိကြပါတယ် ဒီမြန်မာပထောတော့ကြီးဟာလေရခိုင်ပြည်ရဲ့မေစောမွန်ကအေဒီ1430ခုနှစ်မှာမြောက်ဦးမြို့တေဖရာအဖြစ်တည်ထားခဲ့တာဖြစ်တယ်လို့ရခိုင်သမိုင်းမှတ်တမ်းတွေအရသိရပါပါတယ်ရှင်။ဘုရင့်နယ်မှာစစ်ကောင်စီကတကြံပွဲတော်ကိုစီကားတိုင်းမြိုက်စွာကျင်းပဖို့ကြိုးပမ်းပြင်ဆင်နေပေမဲ့ဈေးကွက်အတွင်မှာတော့တကြံအပေါင်းဆောင်းပစ္စည်းရောင်းဝယ်မှုမရှိသလောက်ဖြစ်နေတယ်လို့ကုန်ပစ္စည်းရောင်းချနေသူတွေကတန်လွင်ထိုင်မှုပြောပါရယ်။အသေးစိတ်ကိုတော့ခရစ်စတီနာကတင်ပြပေးဖို့ထားပါရယ်။ ဒကြံအုံဆောင်ပစ္စည်းတွေဖြစ်တဲ့ရေပြို့ဖုံးရေဆူခန့်ိတ်မျက်မှန်တူညီဝတ်စုံဆက်ပြာစပရေးဘူးအပါအဝင်တခြားအုံဆောင်ပစ္စည်းတွေဟာစစ်တပ်အာဏာမသိခင်ကကြံကာလမှာဈေးကွက်အတွင်းရှောင်းလိုအားဝဲလိုအားများပြီးပစ္စည်းပြတ်လတ်တဲ့အထိဖြစ်ပေါ်တာတွေရှိခဲ့တာပါ ဒါပေမဲ့စစ်တပ်အာဏာသိမ်းပြီးနောက်ချင်းပါရဲအခုနှစ်ကြကြံပွဲတော်ကာလာရီမှာတော့ကြကြံအုံဆောင်ပစ္စည်းတွေဟာဈေးကွက်အတွင်းမှယူတင်သွင်းတာနဲ့ရောင်းချမှုမရှိသလောက် ਨੇ ပးသွားတာဖြစ်တယ်လို့ကုန်ပစ္စည်းရောင်းချနေသူတူကပြောပါတယ်။အရင်ကဆိုတော့ညီမတို့ဒီလိုတကျန်လေးတွေတော့ကြကြံပစ္စည်းအတော်များနေအောင်နော်ခုမပဆိုင်အောင်။နောက်နောက်မြောင်းလေးတွေဆိုအရင်ကဆိုလူတွေတရားလိုအောက်ဆူလာအောက်ဆူလာတွေွှတ်တယ်လေအဲဆိုရင်ဖက်တဲ့တို့အောက်ထောက်တို့ပေါ့နော်။ အဲလိုဒ pues ီလ er. ိုကြိုက်တယ်များအောင်တော့ပေါ့ဒီလူသားအစများလေးလည်းမလေးဘူးလို့ထင်လို့ပေါ့လေအဲဒါကိုဒီမှာလည်းမမာရအောင်ဖြစ်တာအရင်ကတော့အောက်စုလိုက်အင်ဂျီဒီပါလေအဲ့လိုမျိုးတွေကိုအမာရအောင်ဖြစ်တော့ပေါ့ခါတိုင်းဆိုရင်တော့တို့ကဒီလိုကျေနားနေရင်လည်းအောက်စုလိုက်ပေါ့နော်အင်ဂျီကဘယ်လိုခဏကဘယ်လိုအဲ့လိုမျိုးတွေမျိုးပေါ့နော်အခုတော့သဘောနဲ့နည်းလေလိုပြောလို့ပြောရတာပေါ့အမေမှဆိုတော့လည်းကိုပေးမှမလုပ်ရဘူးဆိုတော့အာခေတာကြမှာတော့ပေါ့အခုမှဘယ်လိုဝမ်းစိတ်ဝင်စားတဲ့ပုံစံမျိုးပဲဖြစ်ရတယ် အရင်ကကြံပွဲတော့မတိုင်မီကြံပစ္စည်းတွေကိုတလောက်လုံးမှစတင်ကဈေးရုံနဲ့စတိုးဆိုင်တွေမှာရောင်းချလို့ရှိခဲ့ပေမဲ့လက်ရှိမှာရောင်းချမှုမရှိသလောက် ਨੇ ပးသွားသလိုတချို့ဆိုင်တွေမှာတော့အရင်နှစ်တွေကလက်ကြံပစ္စည်းတချို့လောက်သာရောင်းချမှုရှိတယ်လို့သိရပါဗျ။ကုန်ပစ္စည်းရောင်းချသူတူကလည်းကြံပစ္စည်းတွေဟာအရင်ကာလတွေကဒီအချိန်မှာလက်ကြံပစ္စည်းရှားလို့မရတဲ့အထီးအယောင်းတွက်ခဲရကနိလက်ရှိမှာတော့ဈေးကွက်အတွင်းအယောင်းဝင်မရှိသလောက် ਨੇ ပးနေတယ်လို့ပြောပါဗျ။ 他将来不得了，必须的啊！咯 <noise>，对，杨玉锁呀，一个好宝，我他将来木了面，他将来出来，外面比数，外面大路巴路见到，对不朽，他将来不得的必须的杨的以前比路巴路在东门面来，我讲话在说，对不朽，我第一的在讲啊。必须的嘛嘞，他将来不得了，必须的在东门面来，初三了，面还外面见的这三个人面还过，看人都多群，家人进比路巴路，东往继续下，么伢佬外面伢在请假来的顾啊。 စစ်ကောင်စီဟာတကြံပွဲတော်စီကားဖို့မော်လမြိုင်မြို့ရှိကန္နလန်တချောင်းမှာဗဟုမန်းတက်အပါဝင်ဖျော်ပြေးနဲ့ရေကစားမန်းတက်ကြီးခုနှစ်ခုဆောက်လုပ်ထားပြီးစတူဒီတာမန်းတက်နဲ့လမ်းလျှောက်ကြံတွေပါထည့်သွင်းချင်းပါသွဖို့ပြင်ဆင်ထားတာဖြစ်ပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဟာတကြံပွဲတော်စီကားတည်မြဲအောင်ကျင်းပနိုင်မှုအတွက်ဆိုပြီးလုပ်ငန်းရှင်တွေနဲ့ကုမ္ပဏီတွေကိုမဖြစ်မနေမန်းတက်ဆောက်လုပ်ဖို့ဖိအားပေးပြီးဆောက်လုပ်ခိုင်းခေတာပါ။ မိုဒီနာအတွင်းရှိဒေါ်လန်ယင်အင်အားစုတွေကလည်းမြမနှစ်တေကူရိုးရတဲ့ချမ်းပွဲတော်ကိုစက်ကောင်စီကဆီကားအောင်ပြုလုပ်နေတာဟာအတူအယောင်သာဖြစ်တဲ့အတွက်ပြည်သူတွေပါဝင်ဆင်နွှဲတာမပြုလုပ်ကြဖို့တိုက်တွန်းထားပါရစေ။ Federal Democracy ကိုအခြေခံပြီးကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့အုပ်ချုပ်ရေးစနစ်မျိုးကိုဒေါ်လန်ယင်ကလအတွင် Greenie ปีเนี่ยมาจิ้น3ไนท์เอาลงส่องตั้วมั้ยลูก Greenie ปีเนี่ย टाइम แมงค์กองซี KSCC ก็ပြောสู่ไล่ไปประถมะซงเฟเดรปีเนี่ยปုံสรรอุชุเยปอล่าร่มมาล่ะสู่ราโกรอดตะเริญเนี่ยมีแต่กวนเนี่ยตะเริญฐานะกากูซ้อบวยะตินเสร็จทาบารี Greenie ปีเนี่ยด้วยมาอุชุเยกันน่ะอะเพียงเตียสิยีนเยเนี่ยเฟเดรก็อเชกันมีกูปายเปลี่ยนนังกวินอี้วาရှိเตอุชุเยสนิမျိုးก็ดีดอลลัยกาละတွင် ကျင့်သုံးသွားနိုင်ရေလှုပ်ဆောင်နေတယ်လို့ KSCC အုတ်ထပ်ဥအောင်ဆမ်းမြင့်ကပြောပါတယ်ကျွန်တော်တို့ဒီလိုအုပ်ချုပ်ရေးကိုကျွန်တော်တို့လုပ်နေုံတွေမကဘူးနောက်တစ်ခုကတရားစီရင်လုပ်ငန်းတွေကိုလည်းကျွန်တော်တို့စတင်လှုပ်ဆောင်နေတာရှိပါပြီဆိုတော့ကျွန်တော်တို့အနေနဲ့ဒီလိုမျိုးပေါ့နော်ကျွန်တော်တို့အနေနဲ့ဒီအုပ်ချုပ်ရေးဥပဒေပြည်တရားစီရင်ရေးကိုကျွန်တော်တို့မကြာခင်မှာပေါ့နော်ကျွန်တော်တို့အတိတ်အရင်ပြင်ညာပြီးတော့ကျွန်တော်တို့ရဲ့ fair rule ခွင့်ဆက်အရာပေါ့နော်ကျွန်တော်တို့ပြည်နယ်ရဲ့ အကူပိုင်းပြထန်းခွင့်ကိုကျွန်တော်တို့အပြေဝအစ်စ်သုံးနိုင်အောင်ကျွန်တော်ကြိုးစားဆောင်ရွက်သွားမှာဖြစ်ပါတယ်။မက်ချ်လာကိုရီးယားနေကခရနီပီအတိုင်းမင်းခဲကောင်စီ KSCC ဖွဲ့စည်းခြင်းနှစ်နှစ်ပြည့်မိဂွန်ထဲမှာ KSCC ဥက္ကဋ္ဌဦးအောင်စန်းမြင့်ကထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ခရနီပီအတိုင်းမင်းခဲကောင်စီ KSCC ရဲ့အကြီးအကဲနိုင်ငံရေးဦးတီချက်၄ရက်မှာဆယာနာရှင်နဲ့အာနာရှင်ဟူသည်များချုပ်ငြင်းရေး၂008ဖွဲ့စည်းပုံပြဋ္ဌာန်းရေးနဲ့အမျိုးသားဒဲနုရေး ကြမ်းမြတ်တဲ့ယေကိုပိုင်ပြတ်နဲငွေကိုအပြေးအဝအမခင်ပေးနိုင်တဲ့ဖက်ဒရယ်နဲဒီမိုကရေစီစနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံပေါက်လာရင်ပြည်내အတွင်းမှာကိုပိုင်ပြတ်နဲငွေတွေကိုအပြေးအဝကျင့်သုံးဖော်ဆောင်နိုင်ရို့ဖြစ်တယ်လို့ပြောပါဗါးဒီလိုလှုပ်ဆောင်နိုင်ဖို့အတွက် KSCC အနေနဲ့အမျိုးသားညွန့်ရေးဆိုယာ ANUG အမျိုးသားညွန့်ရေးအထိုင်မေခင် Council NUCC တို့နဲ့လည်းပူးပေါင်းဆောင်ရွက်မှုတွေလုပ်နေတယ်လို့ဆိုပါတယ် KSCC က very good အခြေခံပြီးကိုပိုင်းပြက်နံခွေအပြေဝရှိတဲ့အုပ်ချုပ်ရေးစနစ်မျိုးကိုတော်လည်ရေးကာလအတွင်းခရနီပြည်နယ်မှာခြေ၃နိုင်ငံလှုပ်ဆောင်နေတဲ့အချိန်မှာအနာသေးနာတဲ့စစ်ကောင်းစီရဲ့အုပ်ချုပ်ရေးရင်များတွေကအဖက်ဖက်ကပြိုလဲပြက်စီးလာနေတယ်လို့ KSCC ကပြောပါရယ်စီအနာစီဟာတတ်တွဲမှာဖွဲ့စည်းပုံနေပြက်ပြားနေပြီးပြက်ပြားနေတယ်ဆိုတာကိုကျွန်တော်တို့ပြည်နယ်တွင်းမှာကျွန်တော်အင်အားစုတွေနဲ့ဖြစ်တဲ့တိုက်ပွဲတွေမှာကျွန်တော်တို့အကြည့်လို့ရှိရင်မြင်နိုင်ပါတယ် ကျွန်တော်တို့ကုနီပြည်နယ်မှာအချမ်းပဲစစ်တပ်ကအုတ်ချုပ်ရည်ဥရိပြူရည်တရားစီရင်လုပ်ငန်းတွေကိုဘာတစ်ခုမှအာလောက်ကင်ဆောင်ရနေနေတော့တာရှိပါဘူးစစ်တပ်စခန်းတွေကိုပဲအခြေပြုလှောက်ရှားနေတာတွေပဲရှိပါတော့တယ်ကျွန်တော်တို့လက်နက်ကင်အစုအလုံးနိုင်ငံရေးအင်အားစုအလုံးနဲ့ပြည်သူလူထုတရားလုံးကအာကျွန်တော်တို့ဒီချိန်မှာဟန်ချက်ညီညီနဲ့တွန်းလန်ကြမယ်ဆိုရင်ကျွန်တော်တို့အောင်ပွဲကိုအမြန်ဆုံးရောက်ရှိမယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ဒါကြောင့်လက်ရှိအခြေအနေတွေအောက်မှာ တဇာယံတော်လန်ยีအင်အားစုတွေကစီလုံကြီးညွ့စွာနဲ့အာနာရှင်စနိတ်ကိုအဆုံးသက်ဖို့အချိန်ကောင်းဖြစ်တယ်လို့ KSCC ကဆိုပါရယ်ခရနီပြိနဲ့အတိုင်းမခင်ကောင်စီ KSCC ကိုပြည်ခဲ့တဲ့2021ခုနှစ်အပိလာ9ရက်နေ့ကခရနီပြိနဲ့အတွင်းမှာရှိတဲ့2020ခုနှစ်ရွေးကောက်ခံအမတ်တွေတိုင်းသာလင်းနဲ့ gain တော်လန်ยีအဖွဲ့စည်းတွေနိုင်ငံရေးပါတီတွေအရက်ဖဲအဖွဲ့စည်းတွေလူငယ်နဲ့အမျိုးသမီးအဖွဲ့စည်းတွေ ပြည်ပညာရှင်တွေစားတဲ့အစုအဖွဲ့၅ခုကစုပေါင်းဖွဲစည်းခဲ့တာဖြစ်ပါတယ်။လက်ရှိ KSCC မှာ Krini မြို့သားတိုးတက်ရေးပါတီ KNDB Krini မြို့သားများကကွယ်ရေးတပ်ဖွဲ့ KNDF ၂၀20ရွေးကောက်ပွဲအနိုင်ရလွှတ်တော်အမတ်တွေ Krini ပြည်တွင်းမှရှိတဲ့လူငယ်အဖွဲ့အစည်း9ဖွဲ့ Krini ရဲ့ဖက်အဖွဲ့အစည်း7ဖွဲ့နဲ့ Krini မြို့သမီးအဖွဲ့အစည်း၄ဖွဲ့တို့ပါဝင်ပါတယ်။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။